ိုင်းမော်မှာလက်နက်ကြီးကြောင့်အရက်သားတစ်ယောက်သေပြီးခုနှစ်ယောက်ဒဏ်ရာရသွားတဲ့တဲ့ရွာငတ်မှာကြေးရွာအုပ်ချုပ်ရေးမှုအသက်ခံရပြီးတဲ့နောက်စစ်ကြောင်းထိုးနေတဲ့အကြောင်းရန်ကုန်လုံခြုံရေးအတွက်တတိရှိဖို့စစ်ကောင်စီဥက္ကဋ္ဌပြောတဲ့အကြောင်းတနိုင်းနဲ့ဝိုင်းမော်ကစစ်ကောင်စီတပ်စခန်းနှစ်ခုကို KIA သိမ်းတဲ့အကြောင်းတွေအပါအဝင်နောက်ဆုံးရသတင်းတွေကိုဒီနေ့နေ့လည်ခင်းသတင်းအစီအစဉ်မှာတင်ပြသွားမှာပါ။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ခက်ချိုရွာကိုဇွန်လ10ရက်နေ့ညမှာလက်နက်ကြီးကြီးကြောက်ပောက်ကွဲပြီးအသက်28နှစ်အရွယ်အရက်သားတစ်ယောက်သေဆုံးသလိုသူ့မိသားစုဝင်9ယောက်ဒဏ်ရာရသွားတယ်လို့ဒေသခံတွေကပြောပါရယ်။မိသားစုညစာစားနေတဲ့အချိန်မှာလက်နက်ကြီးကြီးကအိမ်ပေါ်တဲ့တဲ့ကြာခဲ့တာလို့ဒေသခံတယောက်ကပြောပါရယ်။လေးယောက်ကဒဏ်ရာပြင်းထန်တဲ့အတွက်ညကြီးနာစေုံမှာတင်ထားတယ်လို့ပြောပါရယ်။ဒီလက်နက်ကြီးကြီးကိုစစ်ကောင်စီတပ်ကပစ်ခတ်ခဲ့တယ်လို့ဒေသခံတွေကဆိုပါရယ်။ဒါနဲ့ပတ်သက်လို့ကချင်ပြည်နယ်စစ်ကောင်စီပြောခွင့်ရသူပြည်နယ်လူမှုရေးဝန်ကြီးဦးမုံမင်းသိန်းကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့အကြောင်းမပြန်ပါဘူး။ပြီးခဲ့တဲ့မေလ20ရက်နဲ့21ရက်နေ့တွေတုန်းကလည်းခက်ချူရွာတဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲပြီးကလေးတွေအပါအဝင်ဒေသခံ6ယောက်သေဆုံးပြီး19ယောက်ဒဏ်ရာရခဲ့ပါတယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသရွာငံမြို့နယ်နပန်းကြီးရွာမှာဇွန်လ5ရက်နေ့ကအုပ်ချုပ်ရေးမှုအသက်ခံရပြီးနောက်ပိုင်းစစ်ကောင်စီတပ်ကစစ်ကြောင်းထိုးနေတယ်လို့ဒေသခံတွေကပြောပါရယ်။အင်အား80ပါစစ်ကြောင်းတစ်ကြောင်းနဲ့အင်အား100နီးပါးပါတဲ့စစ်ကြောင်းတစ်ကြောင်းဖြစ်တယ်လို့ပြူစောတီတွေရောရဲတွေပါပါတယ်လို့လည်းပြောကြပါဗျ။ဒါနဲ့ပတ်သက်လို့စစ်ကောင်စီရဲ့ရှမ်းပြည်နယ်ပြောခွင့်ရစီးပွားရေးဝန်ကြီးဦးခွန်သိန်းမောင်ကို RFA ကဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။ဒနုကိုပိုင်အုပ်ချုပ်ခွင့်ရရွာငံမြို့နယ်မှာမြို့သားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနလောက်ခံရွာငံအခြေစိုက် PDF 1003တပ်ဖွဲ့ရေးအဓိကလှုပ်ရှားတာဖြစ်ပြီးစစ်ကောင်စီတပ်နဲ့မကြခဏတိုက်ပွဲဖြစ်လေရှိပါရဲ့ရှင်။ရန်ကုန်တိုင်းအတွင်းတိုက်ခိုက်မှုကြံစည်နေတာရှိတဲ့အတွက်လုံခြုံရေးသတိအမြင့်မပြည့်ရှိဖို့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကမနေ့ကပြုလုပ်တဲ့ရန်ကုန်တိုင်းတည်ငြိမ်အေဂျင်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအစည်းအဝေးမှာပြောလိုက်ပါတယ်။ရန်ကုန်ကစီးရေးပြတ်မှတ်တွေကိုဆက်လက်တိုက်ခိုက်သွားမယ်လို့ရန်ကုန်တိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပတ်ကဖာတာဝန်ရှိသူတယောက်ကလည်း RFA ကိုပြောပါတယ်။ပြီးခဲ့တဲ့မတ်လနဲ့ဧပြီလအတွင်းမင်္ဂလာတော်အင်းစိန်တွန်တင်းနဲ့ကွန်းချံကုန်းမြို့နယ်တွေကစစ်တပ်အထိုင်ချထားတဲ့နေရာတွေနဲ့လုံခြုံရေးဂိတ်တွေဘုံးခွဲတိုက်ခိုက်ခံရပါတယ်ရှင်။ကချင်ပြည်နယ်တနိုင်းနဲ့ဝိုင်းမော်မြို့နယ်ကံပိုင်တဲ့နေဆက်ကုံတော်ကြီးလမ်းပေါ်ကစစ်ကောင်စီတပ်စခန်းတစ်ခုကိုကချင်လူမျိုးရေးတပ်မတော် KIA ကမနေ့ကနဲ့ဒီနေ့နှစ်ရက်အတွင်းသိမ်းယူခဲ့တယ်လို့ KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါရယ်။တနိုင်းမြို့နယ်ကပရင်မော်နဲ့ရွှေမော်တွေကိုအဓိကထိန်းချုပ်ထားတဲ့ရေကန်တောင်တပ်စခန်းကိုဇွန်လ10ရက်နေ့မှာသိမ်းယူခဲ့တာပါ။ဝိုင်းမော်မြို့နယ်ကဘွန်တောင်တပ်စခန်းကိုတော့ဒီကနေ့မနက်ကသိမ်းယူခဲ့တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါရယ်။ဘွန်တောင်တပ်စခန်းဟာပြည်သူစစ်တွေထိုင်နေတပ်စခန်းဖြစ်တယ်လို့တရုတ်မြန်မာနေဆက်ကံပိုင်တီမြို့ဘက်ကိုသွားတဲ့လမ်းကိုအဓိကစောင့်ကြပ်ထားတဲ့စခန်းဖြစ်ပါရယ်။KIA ဟာ2024ခုနှစ်အစောပိုင်းကစလို့ဒီကနေ့အထိစစ်ကောင်စီရဲ့တပ်စခန်း100ကျော်ကိုသိမ်းထားပါတယ်ရှင်။စကိုင်းတိုင်းဒဇယ်မြို့အတွင်းစစ်ကောင်စီတပ်ကစစ်ကြောင်းထိုးနေလို့ရွာပေါင်း20လောက်ကအရက်သား1000ကျော်အိုးအိမ်စွန့်ခွာထွက်ပြေးနေရတယ်လို့ဒေသခံတွေကပြောပါရယ်။မေလနောက်ဆုံးအပတ်ကစလို့အင်အား100လောက်ရှိတဲ့စစ်ကြောင်း3ခုကတရွာဝင်တရွာထွက်စီးနင်းနေတာလို့ဆိုပါရယ်။အရက်သား3ယောက်ကိုလည်းဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့ပြောပါရယ်။ဒါနဲ့ပတ်သက်လို့စကိုင်းတိုင်းစစ်ကောင်စီပြောခွင့်ရသူကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူးရှင်။မြန်မာနိုင်ငံမှာပထမအဦးဆုံး12တန်းပညာရေးစနစ်ရဲ့စာမေးပွဲအောင်စည်းရင်းတွေကိုဒီကနေ့ကျင်းပခဲ့ပြီးအောင်မြင်မှု58ရာခိုင်နှုန်းကျော်ရှိတယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်။စာမေးပွဲဖြေတဲ့သူ32000ကျော်တွေက9000ကျော်အောင်မြင်တယ်လို့ဆိုပါတယ်။စစ်တပ်အာဏာမသိခင်ကတက္ကသိုလ်ဝင်တဲ့စာမေးပွဲကိုနှစ်စဉ်ဝင်ရောက်ဖြေဆိုသူကိုသိန်းနီးပါးရှိခဲ့ပါတယ်။လက်ရှိမှာတော့စစ်ကောင်စီက2024-2025ပညာသင်နှစ်အတွက်ကျောင်းတွေဆောက်ဖွင့်နေပြီးကျောင်းဝတ်တဲ့သူ 6.39% တန်းရှိတယ်လို့ဇွန်လ2ရက်နေ့ကထုတ်ပြန်ထားပါတယ်။ဒါပေမဲ့တိုက်ပွဲတွေဖြစ်နေတဲ့ချင်း၊ကချင်း၊ရခိုင်၊ရှမ်း၊ကယား၊စကိုင်းနဲ့မကွေးတိုင်းတွေမှာစတင်ကျောင်းတွေအများအပြားပိတ်ထားစေဖြစ်ပါတယ်ရှင်။ပြီးခဲ့တဲ့မေလ20ရက်ကမြန်မာပြည်ပိုင်နက်ထဲပြန်တန်းရင်ပြင်းထန်တဲ့လေကြောင်းတန်းကြောင့်ဘန်ကောက်လေဆိပ်မှာအရေးပေါ်ဆင်းလိုက်ရတဲ့စင်ကာပူလေကြောင်းလိုင်းကဒဏ်ရာရခီးတဲ့တွေကိုနှစ်နာကြီးပေးမယ်လို့ဒီနေ့ကြေညာလိုက်ပါတယ်။ဒဏ်ရာအနှင်းငယ်ရတဲ့သူတွေအတွက်တစ်ယောက်ကိုဒေါ်လာ1000နဲ့ရေရှည်ကူရမယ့်သူတွေအတွက်တစ်ယောက်ကိုဒေါ်လာ3000စီပေးမယ်လို့လေကြောင်းလိုင်းကကြေညာပါတယ်။
အဲ့ဒီနေရာမှာခီးတဲ့211ယောက်ပါလာပြီးတယောက်တည်ဆုံးတယ်လို့18ယောက်ကိုဆေးရုံပို့လိုက်ရပါတယ်ဈေးကူတာဈေးတွေကိုလည်းလေးချောင်းလိုင်းကအကုန်ကျခံခဲ့တယ်လို့မိသားစုတွေဘန်ကောက်ကိုလာတွေ့ဖို့လည်းစီစဉ်ပေးခဲ့တယ်လို့ဆိုပါတယ်ခီးတဲ့အားလုံးကိုလည်းတယောက်မကျန်လေးရည်လက်မှတ်ပိုးတွေပြန်အမ်းလိုက်ပါတယ်အခုလိုမထင်မဲဖြစ်ရတဲ့အတွက်လည်းလေးချောင်းလိုင်းကအနုအညွတ်ထပ်မံတောင်းပန်တယ်လို့ဆိုပါတယ်အဲ့ဒီလေရင်ဟာဗြိတိန်နိုင်ငံလန်ဒန်မြို့ကနေစင်ကာပူကိုပြန်တက်ခဲ့တာဖြစ်ပါရဲ့ရှင်။ဒီနေ့နေ့လည်ခင်းအတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ပြခဲ့တာပါ။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။ကျမထထအိန္ဒြာအောင်ပါ။